စင်အာနာရှိတော်လည်ရေးမှာပုတ်ပိုးကူညီနိုင်မဲ့လူတွေကိုခေါဆောင်မှုနဲ့စီမံခန့်ခွဲရေးတင်တန်းဖြစ်လုပ်ပေးခဲ့တယ်လို့ Greenie အမျိုးသားတွတ်တဲရေးပါတီ KNPP အတွေ့အမှုတီကုတနီယာကတင်တန်းစိတ်ပွဲမိခုံမှာပြောကြားခဲ့ပါတယ်ဒီနေ့ဟိုပြုလုပ်တဲ့ Leadership Management တင်တန်းကတော့ဒီမျိုးတောင်လာရေးသမိုးရေးလည်းကျွန်တော်တို့ဒီတောင်လာရေးအောင်မြင်ဖို့ဒီတိုက်ပွဲဝင်နေတဲ့ဟိုတမ်တော်သားဒီဒီမျိုးတော်ဟိုတော်လိုင်းမားရီနောက်ကနေပတ်ဖို့ကူညီပေးဖို့ကျွန်တော်တို့ထောက်ကတိပေးဖို့ဤပညာတွေပေးနိုင်ဖို့ကျွန်တော်တို့အဓိကယူရပြီးမှဒီတင်နာကိုလုပ်ချင်းဖြစ်ပါတယ်ကျွန်တော်တို့ကဒီလူသားရတော့တိုက်ပွဲဝင်ဖို့စိတ်ဓာတ်အပြည့်အဝရှိပြီမဲ့လေကျွန်တော်တို့အားလုံးတိုက်ပွဲဝင်နေကြလို့တော့မရဘူးဆိုတော့ကျွန်တော်တို့သိတဲ့အတွက်အခုလိုတိုက်ပွဲဝင်နေတဲ့အာကျွန်တော်ရဲ့ကိုရဲ့ဖက်ဒီနိုင်ငံရေးဒီမှာဒီမလေးပြည်သူလူထုတရားလုံးကိုကျွန်တော်တို့စီမံခန့်ခွဲနိုင်ဖို့နောက်ကနေကူညီပတ်ဖို့နိုင်ဖို့ဒါအဓိကရည်ရွယ်ချက်ဖြစ်ပါတယ်ခေါဆောင်မှုနဲ့စီမံခန့်ခွဲရေးတိုင်တဆိုင်ပွဲကိုဒီကနေ့နိုဝင်ဘာလ20ရက်နေ့မှာ Greenie တက်မတော်ထိတ်ချုပ်နေမြေထဲမှာပြုလုပ်ခဲ့ပါတယ်တိုင်တသား84ဦးတက်ရောက်ခဲ့ပြီးတလတာတိုင်တပေးခဲ့တာဖြစ်ပါတယ်ဒီတင်တန်းကိုတက်ရောက်ပြီးသူတွေဟာခေါဆောင်မှုတာဝန်ကိုထမ်းဆောင်ရမယ်လို့ဆရာခူဒနီယာကဆက်ပြောပါတယ်။ဒါကတော့ကျွန်တော်တို့အဓိကဟိုရဲဘော်တွေပဲဖြစ်တယ်။သို့တော့လုပ်ငန်းဒီဒွန်လိုင်းလောက်တဲ့အချိန်မှာတွဲတင်တဲ့လူနဲ့အားလုံးတော့တွဲရလိမ့်မယ်။ဆိုတော့ကျွန်တော်တို့အခုပြေးလိုက်တဲ့တင်တန်းကတော့ဒီစီမံခန့်ခွဲမှုလုပ်ငန်းရုပ်လုပ်ငန်းကိုအဓိကထားတယ်။သို့တော့ကျွန်တော်တို့ဒီခေါဆောင်မှုပညာကိုလည်းဟိုတည်ပေးထားတာဖြစ်ပါတယ်။ဆိုတော့သူတို့ကြံ့အောင်တောင်းမှာအောက်ခြေစစ်စစ်မှာရှိတဲ့ကောင်းဆောင်တွေဖြစ်ပါလိမ့်မယ်ဒါကတော့ကျွန်တော်တို့တောက်ပါအဲ့ဒါတွေသူတို့ရဲ့ရည်ရွယ်ချက်ထားတော့တင်တန်းမှာတိတ်ခတ်ဆာ15ခုကိုတိတ်ပေးခဲ့ပြီးတော့နောက်ထပ်လည်းလောက်ရင်းနဲ့တင်တန်းတွေထပ်ပေးဖို့ရှိတယ်လို့သိရပါတယ်